กมุลุยวอสุดได้กงลงวายพี่รอโลมาเนี่ยเนี่ยเลยพี่เมพี่รอปุบุนุนุลินเนี่ยกงลงยาตาชิชิแต่ท้ายเนี่ยสายอ่างลุกงลงสุสุจีจีเนี่ยวายลูกใจอ่างเนาะไอ้ดอกยูดีเซนเทบุเลยมันมีหวานแนวเนาะအလုံးမဲ့မင်္ဂလာပါရှင်ဒီတစ်ခေါက်တော့မုံလုံးရေပေါ်လေးကိုအကုန်လုံးစုစုပေါင်းပေါင်းဝိုင်းပြီးတော့လုံးကြပြီးတော့စတုဒိတာလေးကြွေးရအောင်နော်ကဲမုံလုံးရေပေါ်ဆိုတဲ့အတိုင်းအကုန်လုံးဝိုင်းပြီးတော့လုံးမမြ мян လဲပြီးမယ်ပြီးတော့ပူပူနွေ့နွေ့လေးနဲ့အကုန်လုံးအရသာရှိရှိတထိုင်နဲ့စားရအောင်လို့အကုန်လုံးစုစုစည်းစည်းနဲ့ဝိုင်းလုပ်ကြရအောင်နော်မုံလုံးရေပေါ်အတွက်ကတော့မတ်တင်အောင်မွှေးရထုတ်တဲ့ကောင်းချင်းမုတ်ကိုအသုံးပြုပါရရှင်လွယ်လွယ်ကူကူနဲ့မြင်မြန်ဆန်းဆန်းအခုချက်ချင်းစဉ်းစားအခုချက်ချင်းထောက်လုပ်လို့ရပါတယ်နော်အဲ့တော့မွေးရထုတ်တဲ့ကောင်းကျင်းမုံကိုအသုံးပြုတဲ့မက်တင်ကတော့ကောင်းကျင်းမုံ၄စကိုဂျုံမုံတက်စရောပြီးတော့အသုံးပြုပါတယ်ဆိုတော့ကောင်းကျင်းမုံ၄ပါကင်ဆိုလို့ရှိရင်ဂျုံမုံတစ်ပါကင်ထည့်တယ်နော်ဂျုံထည့်လဲရတယ်ဆန်ထည့်လဲရတယ်ဆန်မုံဂျုံမုံနှစ်ခုကိုအသုံးပြုလို့ရပါတယ်အခုဒီနေရာမှာတော့မက်တင်ကဂျုံမုံလေးကိုအသုံးပြုထားပါတယ်နော်ရတာအတွက်စားလေးထည့်မယ်ရေကိုဖြည်းဖြည်းချင်းထည့်ပြီးတော့တမပြီးတော့လုံးလို့ကောင်းတဲ့အနေအထားထိနေပါမယ်နော်ကောင်းချင်းနဲ့ဂျုံလေးကိုနဲနှက်ထားပြီးပြီးနေပြီးပြီဆိုလို့ရှိရင်တစ်ဖက်ကနေပြီးတော့ရေနွေးအိုးကြီးကြီးပေါ့နော်ရေနွေးအိုးကြီးကြီးကိုစူအောင်တည့်ထားမယ်အုံးလေးလက်ချပြီးပြီထညက်ကလေးရလဲအတုံးလေးတွေတုံးပြီးပြီဆိုလို့ရှိရင်เนาะမုတ်သားလေးလဲနက်လာပါပြီအဲ့ဒီချိန်ကျရင်အကုန်လုံးစုပြီးတော့ဝိုင်းပြီးတော့လုံးလုံးလေးတွေဖြစ်အောင်လုံးရရအောင်เนาะအဲ့တော့ငရုတ်သီးစိမ့်ထည့်ဖို့လဲမမေ့ပါနဲ့အောင်เนาะလုံးရေပေါ်လုံးတဲ့လူတွေကတယောက်တပန်းစီကင်ပြီးတော့ခုနကရေနွေးအိုးကြီးတဲ့ကိုအကုန်လုံးပြစ်ထည့်ကြမယ်နော်ပြစ်ထည့်တယ်ဆိုရင်ခဏနေလို့ရှိရင်တော့မုံလုံးလေးတွေကမုံလုံးရေပေါ်ဆိုတဲ့အတိုင်းအပေါ်ကိုအလုံးလေးတွေတက်လာပါလိမ့်မယ်နော်တက်လာတဲ့အခါကြာလို့ရှိရင်တော့စကားကြီးကြီးနဲ့ဆဲအစင်းနဲ့လှုပ်ထားတဲ့ရေအေးစလုံးလေးကိုစိမ့်ရေအေးစိမ့်ထားတဲ့စကားတွေကမုံလုံးရေပေါ်လေးတွေကိုစကားနဲ့တစ်ခါပြန်ခတ်ပြီးတော့တစ်ဖက်မှာရေပြန်စစ်ထားမယ်เนาะကဲရေစစ်ထားပြီးပြီဆိုရင်တစ်ခါတည်းငပြောရွက်လေးခင်းဘန်းဖြစ်ဖြစ်ဇလုံးဖြစ်ဖြစ်တဲ့ကိုအကုန်လုံးသွန်ထက်ပြီးရင်တော့ဘူးလေးတွေဘူးလေးတွေနဲ့တယောက်ချင်းစီအတွက်ကိုဝေဖို့အတွက်ကိုပြင်ဆင်ရမယ်เนาะကဲဒီတခါတော့မုံလုံးရေပေါ်လေးလုံရမယ်ဆိုလို့ရှိရင်เนาะမက်တင်ပြောသလိုဂျုံမုံကလေးနဲ့ဆန်းလုံးကြီးကိုအကြံပြုလိုက်ပါတယ်เนาะထုတ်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 လေးနဲ့အရန်ကိုစားလို့ကောင်းပါတယ်เนาะ